ရှင်နှလုံးတော်ကိုတရားကြည်ညိုခြင်း16ရက်နေ့ဝမ်းမြောက်ခြင်းရှိတော်မူသောယေရှု၏ရှင်နှလုံးတော်ငါသားငါနှင့်ငါ၏မယ်တော်နှလုံးသည်ချစ်ခင်ညီညွတ်စွာပေါင်းဆက်ခြင်းကလောက၌ငါ၏အကြီးဆုံးသောဝမ်းမြောက်ဝမ်းသာခြင်းဖြစ်သည်မျက်နှိုးဝယ်ရာသစ္စာရှိသောတန်ဆူစဲနှင့်ငါနောက်သို့လိုက်ရန်အရာခတ်သိမ်းကိုစွန့်ပစ်ခဲ့ကြသောတပည့်တော်ကြီးအသီးသီးတို့သည်ငါဤဝမ်းမြောက်ခြင်းအကြောင်းဖြစ်ကြပေသည်ရှေးလွန်လေးပြီးသောနှစ်ပေါင်းများစွာကတက်သေးတော်များသည်ငါအားချစ်ခြင်းကြောင့်ငြင်းမနှိပ်စက်ခြင်းများနှင့်တေခြင်းပင်ရဲရဲတင်တင်ခံသွားကြလေသည်ယသိများသည်လည်းတောကန်နာယသို့တွားရောက်နေထိုင်ပြီးလင်တရားကျင့်ကြလေ၏မရေမတွက်နိုင်အောင်များပြားလာသောသူတို့သည်လည်းလောကပေါင်းကိုစွန့်ပစ်ကြလျက်မိမိတို့တသက်တာအတွင်းမှာငါအားတီတီကြည်ကြည်အစီခံကြလေသည်နောင်တတံဝေကရသောသူတို့သည်လည်းမိမိတို့၏အပြစ်များကိုအခွင့်ချမ်းသာရပြီးနောက်ယန်းနာအဖြစ်သို့ရောက်အောင်ကျင့်ကြလေသည်ထို့ကြောင့်လူအလုံးသည်ငါ၏ဝမ်းမြောက်စရာအကြောင်းဖြစ်ကြလေသည်ငါ၏အသင်းတော်သည်ပြင်းထန်စွာလိုက်လံညင်မနှိပ်စက်ခြင်းခံရသောလေယခုတိုင်ဆက်လက်တည်ရှိနေသည်ကိုငါမြင်ရ၏နေ့စဉ်နဲ့တိုင်မိစာပူဇော်ခြင်း၌ငါ၏အသွေးတော်ငါ၏အသားတော်ကိုပူဇော်ကြ၏ငါသည်လည်းကိုရောမြတ်ကိုပြင့်ယူသောဘာသာသူတို့၏နှလုံးထဲသို့ဝမ်းမြောက်ခြင်းနှင့်ကြွဝင်ကြုံမူ၏ငါသာသင်သည်လည်းနောက်ဆက်ခြင်းများကိုအောင်မြင်သောအခါတိုင်ငါ၏ကျေးဇူးတော်၌သစ္စာရှိသောအခါတိုင်ကိုယ်တော်မြတ်ကိုလာရောက်ဖူးမြော်သောအခါတိုင်ကိုတော်မြတ်ပြင့်ယူသောအခါတိုင်ငါ၏ရှင်နှလုံးတော်အားဝမ်းမြောက်ခြင်းကိုထက်လောင်းဖြစ်ဆွတ်ပေးသည်ဖြစ်၍သင်ဤသို့ပြုခြင်းအတွက်ငါထံမှဆုမရဘဲနေမည်မဟုတ်ပါ။အိုချစ်ဖွယ်လာသောယေရှုသခင်ကိုတော်အားဤသို့သောဝမ်းမြောက်ခြင်းကိုပေးနိုင်သဖြင့်တပည့်တော်များစွာအားရဝမ်းသာပါသည်။ယခုမှစ၍ခွင့်ရေးသာတိုင်းကိုကိုကိုအောင်မြင်နိုင်ရန်နဲ့ပါရမီများစီးပူးရန်ကြိုးစားအားထုတ်ပါတော်မူ။အတိတ်ထံကျယနေ့ကိုရောမြတ်ကိုတွားရောက်ဖူးမြော်ခြင်းဖြင့်တိုးသည့်ထက်တိုး၍ယေရှုကိုရောအားဝမ်းမြောက်ခြင်းဖြစ်ပါစေတော်။တန်တခြင်းအလွန်တန်ရှင်းစင်ကြယ်တော်မူသောယေရှု၏ရှင်နှလုံးတော်ကျွန်ုပ်တို့ကိုတနာတော်မူပါ။ဥပမာပုံပြင်အမလီဒီနွားကလည်းဟိုကိုထွက်သွားပြန်ပြီ။ငါနောက်ကြလို့ရှိရင်ငါညစာစားရတော့မယ်မဟုတ်ဟုရေရွတ်ကနွားចောင်းသားလေးသည်နွားကိုခြံထဲသို့တွင်းရန်ကြိုးစား၏။ညအတွက်တရိတ်ဆန်များကိုနေရာတကျခြံသွင်းပြီးသောအခါဂျွန်သည်မိဖို့ထဲသို့ဝင်သွားလေသည်။မိဖို့ထဲ၌လဲရှင်ဇနီးသည်အချုပ်ချုပ်နေရာမှဂျွန်ဝင်လာသည်ကိုတွေ့သောအခါခုချက်ချင်းမိဖို့ရဲကထွက်သွားငါကလူပြင်းတောင်းစားကိုစောင့်ပြီးညစာထားရမဟုတ်ဘူးဟုကြံကြံတန်တန်စကားဖြင့်စီး၍ဆိုလိုက်လေသည်သူငယ်ကလေးသည်ဝမ်းလဲနေစာလဲစာလသဖြင့်နွားနို့ညစ်သောယုံထဲ၌ယခုပင်မိမိထားခဲ့သည့်နွားနို့ကိုတောက်ရန်ဆုံးဖြတ်လိုက်သည်ထို့ကြောင့်ယုံတကားကိုဖြင်းညင်းစွာတာယာစွာဖွင့်၍နှုတ်ကိုယူတော့မည်ပြုစဉ်လေသမားကြီးသည်သူ့ကိုပရင်ပေါင်းမှမြင်လိုက်လေသည်ချက်ချင်းပင်လေသမားကြီးသည်နှင်းတန်ကိုကင်ကာဝင်လာလေသည်သူငယ်လေးသည်လေသမားကြီးအဘယ်ကြောင့်ရောက်လာသည်ကိုသိသဖြင့်ကြိုတင်၍ကျွန်တော်သည်ညစာမစားရလို့ပါဘက်ကလည်းစကြက်ထဲမှာမရှိလို့နောက်ကြတယ်ဟုပြောတော်လဲလေသမားသည်စိတ်ဆိုးသောအတန်ဖြင့်မင်းတောင်းစာငပြင်းမင်းနွားနို့ကိုကင်ဖို့ငါတင်ပြမယ်ဟုချိန်မောင်းလေသည်နောက်ဆုံး၌သူငယ်လေးသည်ဝန်းနေခြင်းဆာလောင်ခြင်းရောပြုံးကဖြင့်မိမိအိပ်ရသောနေရာအပေါ်ဆုံးထက်သို့တက်သွားလေသည်မတရားပြုကျင့်ခြင်းခံရ၍လဲသူ၏နှလုံးသည်များစွာနာကျင်လေသည်ထို့နောက်အိမ်မှထွက်ပြေးရန်ဆုံးဖြတ်လိုက်လေသည်ကျန်းပြင်၌တန်ပြုတ်နေသောတစ်သားပြားကလေးကိုမှလိုက်ပြီးလင်ကျိုးနှင်ချီထားသောသေးငယ်သောတည်ရင်အိတ်ကလေးထည့်ထားသည့်
但木格里古衰臭的。第一一个里古来边来衰比脸，格里莫来一茶来意。多多一一轮月，我连多米苏的片，谁茶来茶么一问起。老苏来，里嘎嘛对着谁心月，哎嘛面来的老面面出比里的。你出的战友出来战少多月，都撇多多来人来。路的车太难的过最累的，都爱的真内容，明明一些深夜之面过没生咋办？上了少多累的，伢钱都要多卡，有这么多要远，再苦些伢也下累的。现在少多呀，闹骚来，培养长的长过要死累的，培养长的搞半年多长，太多文员来来接手呀。阿龙拉巴多，选的龙诺仙奴波多，面是三米的片，托面拉巴多帮我，的卡面门面不糊，全米来的。多多毛本龙的片，培养将内马人爱表锻炼呀。路的兄弟要个，都以讲我拉帮马达，兄弟冷奴锻炼的。努力努钱，度过不多度的，来的马 Jones 天马的片。教人啊，我来伊，多多见那多等片，没教半年六个月，一苦没一片木青等伊，真有得看被巴肉米胡表里呀，六个月个，接受表约来先中产都变么不半年，都见那个特别巴里米胡招门来的，托卡一喊那个六个月，真有那个来开吧。明着八路边来尼姑，老马姐妹互表的片，兄弟俩没这样来的。多多三么三位尼亚的嘛，见面比片约，俺们是为营养你的片，都没这样来多卡。发得的四月么盼来连妹妹来家多为米，明年年个家多卡也很老的，妹妹早已爱干多问多月。太难到没得米吃药啊！阿妹，起码阿妹做老药医，提督爷里下阿没死路，母为大人护表员，督爷里阿娘上个里嘛差个伊，没家米边一喊到一米根就数钱片，一笼半拉皮嘞，真到差人护表里的，一喊到一米根的，刚摸阿死到三十个变身的人，一喊到的六十块又来伊。都爱个里的一喊诺啊，都将表表的嘛，都的连年月来，每晚面都送的片，隔得了八大么好多爱来，新年去你呀伊，头脑来的嘛，将的都过没啥话的，头爱来都的集中片源，一些漳州多出来的嘛呢，多远你呀的，都的这边绕过大路的帮么差呗。中间都变水开成表白的，都爱给你表达到是干面的，阿爸是干面阿片，父母得得开容易，都爱个十来变表的嘛，只能没得个你有帮着苦背个的，他有帮过阿面上太阳来，只能过个里他开嘛的来胡表演，都以那边来说他多，都以爱给你个说超越。阿天嘛，选了龙脑帮我表里的，伢脑一米干个，选了龙脑又帮我解约。第六首页面个，搿搭来批查保护表呀，都爱搿里个来没底部，查把个收入上来没底部，查边买真脑没批的路呗，真脑批钱嘞，把账来收了，真脑没个得搞那呗护表里的，伢脑一米干个，真脑刷片搞米。一口面一样过大牙门，那我们沿着面转，西门北里门和表里，阿伯这都靠大来的。发的巴热的，阿那班主任在门西门院，他刚克来个技术员，张文又来的，都阿今年登北亚人，阿六年七年的个追亚的，都爱克来的嘞，都以技术生命阿过年老感人，没真正没。沿路一米间啊，呼呼滴滴，姑娘老干人，阿娘一直记，记远你来。等下来，一喊一米间 ，Mrs. Parati， 都阿娘你啥啥比来，从别个端的来么地步，胡表你先，
telephone kalang tu le di. Lumama ko di pi yue, goromye yu yen piya jang no dwa do ka, jun di piya jang ne nai, du tao mieta su ni di go dwe te pi, tu po nai, sin na ni do pjeta na ji di, shin lin dwa li ro di. Nimya le gong long ke li vi, shin long no bwe ni nai, piya jang go, a karang te po yue, la la ba ba bian sen ta yi, a jang mu ga jun di, patama zo mi sa de ya ho yen pi li di. Father Barrett Muga, when you chimyane, dinny lady. Do the oara bean, oara simo do tatwa yue, mimi e oara denite. Nayedo megan to udi, mimi e clea, and we pissi target di ma, shri lem ho, we lem ho. Dodo, shrin alone odi, mimi e clea, sam shao ye, nita dogli bado, shrin alone or yobongli go, target e. Duma yungji goza chindi a chume me pichi. Nyam yondo, toka keke mya chanai. Shinalong no di, mimi e dogli a lampyalie. Yaku piazin tatu daya di dayang. Ko sang la ge di hu. Yen o a tigli chungo chong pyu yi pyo li yi. Misale, bi song di pyu yi. Bada jumya di, mimi ro endo di di bian chali di. Yen o nabama, shinalong no senu shenai, du tao yue. Jano do di, shinalong no e, tanaro mu jengu, amye di soba mi hu, yusu cha li yi.